leadership ရဲ့အဓိကအန္တိမပန်းနိုင်ကအောင်မြင်ဖို့ပဲတိုးတက်ဖို့ပဲကြီးပွားဖို့ပဲအဲ့ဒီတိုးတက်တဲ့အောင်မြင်တဲ့ကြီးပွားတဲ့ဆိုတဲ့နေရာမှာ democratic leadership style ကကိုတယောက်တည်းကြီးပွားတိုးတက်ခြင်းလေဆိုတာတဲ့သူကအများကိုပို့ပြီးတော့ဦးစားပေးတဲ့သဘောမှရှိတယ်အများကိုတန်ဖိုးထားတယ်အများရဲ့ idea တွေကိုတန်ဖိုးထားတယ်အဲ့တော့ idea ဆိုတာကအင်မတန်ရေးကြည့်တယ် idea ဆိုတာအင်မတန်ရေးကြည့်တယ်နော် idea ရှိမှသူကထူးခြားတဲ့ action တွေလုပ်ဖြစ်တာထူးခြားတဲ့အောင်မြင်မှုလုပ်ဖြစ်တာအဲ့တော့ဘယ်အရာမဆို idea ကောင်းရင်တစ်ချက်ပဲ idea ကောင်းရင်တစ်ချက်ပဲအဲ့တော့ idea ကောင်းကိုထွက်လာဖို့ဆိုရင်တယောက်တည်းရဲ့ idea နဲ့အများရဲ့ idea ဒီလိုမျိုးရှင်းလိုက်တဲ့ခါမှာအများရဲ့ idea တွေကိုတန်ဖိုးထားနားထောင်တတ်တဲ့လေ့ကျင့်ဟာအောင်မြင်မှုကြီးအတွက်အင်မတန်မှညှော်လင့်ချက်ရှိတယ်အဲ့တော့တို့အေလူကျောင်းသားတွေdemocratic leadership style ကတော့ leader တွေဟာသူ့ရဲ့ team ကိုတန်ဖိုးထားတယ် team ရဲ့ idea တွေကိုတန်ဖိုးထားတယ် team ရဲ့ idea တွေကိုအလေးနဲ့နားထောင်ပေးတတ်တဲ့လေ့ကျင့်ရှိတယ်ဟုတ်ပြီနောက်တစ်ခုကဟုတ်ပြီ decision ချတဲ့အခါမှာ make together နော်အတူတကွချလေးရှိတယ်အတူတကွချလေးရှိတယ်ဥပမာ idea တွေကိုလည်းစုလိုက်မယ်အဲ့ဒီ idea တွေကိုစုပြီးတော့မှဆုံးဖြတ်ချက်ချမယ်ဟေးဆိုပြန်တော့လေကိုတယောက်တည်းဆုံးဖြတ်ချက်မဟုတ်ဘဲနဲ့အများသဘောတူဆုံးဖြတ်ချက်ချတာမျိုးအဲ့လိုမျိုးချတတ်တဲ့အလေးထားရှိတဲ့leadership ပုံစံဟာ democratic leadership style လို့ခေါ်တယ်မြန်မာလိုပြောရင်တော့အများသဘောကျဥဆောင်တာအများသဘောကျဥဆောင်နော်အများသဘောကျဥဆောင်တဲ့ leadership style ဖြစ်တယ်နော်ခုန autocratic နဲ့ကလုံးဝပြောင်းမြန်နော်လုံးဝပြောင်းမြန်ဟုတ်ပြီဒီမှာ key characteristics တွေကြည့်ရအောင်အဓိကဒီလို leadership ပုံစံမျိုးမှာတွေ့ရမြင်ရလေးရှိတဲ့ထူးခြားတဲ့ဝိသေသနာတွေက participation ပူးပေါင်းဆောင်ရွက်တဲ့အလေးထားရှိတယ်သူ့မှာကြည့်လိုက်လို့ရှိရင်ပူးပေါင်းဆောင်ရွက်တဲ့အလေးထားရှိတယ်သူ့ရဲ့ team နဲ့စကားတွေအများအားပြောနေမယ် team နဲ့အများအားအစည်းအဝေးထိုင်မယ်အစည်းအဝေး